เสี่ยอู้กมอนอยู่ครับเนี่ยดิลွတ်တော်มาตื่นท้วนท่าได้ซุยนุ่ยนี่แหละตองเลตมะฤอโจซีบัวกากวยหมิ่นดิอุบเรมูจ้ามาดิเลตมะฤสุดะอดิบะพ้นสุจันน่ะปัดตะปิ๊ดอ๋อดิปัญญาရှင်นี่ก็ทอดปะเปียวสุดาฤสิบาเลยครับเนี่ยสรุปบลูอ้าแน่แจ่สิบาเลยครับเนี่ยไอ้อดิบะพ้นสุจันน่ะปัดตะปิ๊ดเอ่อ 2 งานတွေပေါ့လေလုပ်ငန်းတွေပါတာပေါ့အဲ့တော့ဆရာတို့ကတခုစဉ်းစားเสียရှိတာကတော့ဒီလေသမားကိုကြဲကြဲပြတ်ပြတ်စဉ်းစားတင်သလားနောက်မြန်မာနိုင်ငံကဒီအမေရိကန်တို့လိုပဲပေါ့เนาะစိုက်ပျိုးရေးလုံမွေးမြူရေးလုပ်ငန်းတွေကကြီးကြီးကြဲကြဲပေါ့လေကြီးကြီးမားမားဖြစ်နေပြီလားဆိုတဲ့ဟာလဲစဉ်းစားမှာပေါ့ဟိုတနေ့နေ့ကြာရင်တော့မြန်မာနိုင်ငံကလေသမားဆိုတာချမ်းသာတဲ့လေသမားတော့ဖြစ်ချင်းဖြစ်မှာပေ
မဲ့လူသားတွေပေါ့နော်အဲ့တော့မြန်မာနိုင်ငံမှာလေယာမဲ့လူသားတွေကတော်တော်လေးများနေတယ်အဲလေယာမဲ့တဲ့အတွက်လည်းဒီစိုက်ပျိုးရေးနေပြတခြားနေရာတွေကိုကူးသွားကြတာတွေ့ရတယ်အဲနောက်တစ်ခါအခုဒီပြီးခဲ့တဲ့နှစ်နှစ်သုံးနှစ်ပေါ့လေเนาะဒါမှမဟုတ်လေဟိုဘက်က20လောက်အတွင်းမှာကြီးလိုက်တဲ့ခါမှာလဲလေယာမဲ့လူသားတွေကပုံများလာတယ်ဆိုတော့ဒီကိစ္စတွေကိုလည်းဖြေရှင်းမပေးနိုင်သေးဘူးပေါ့အဲ့တော့လေယာမဲ့လူသားတွေကိုဘယ်လိုစဉ်းစားမှာလဲဆိုတော့ကိစ္စနှစ်ခုဆရာကြီးတွေကထောက်ပြကြပါတယ်နောက်တစ်ခုပါဆရာရဲ့ဒီဟိုစိုက်ပျိုးပွေမြေလုပ်ငန်းရှင်ကြီးတွေကိုလေသမားတွေဆိုတော့တတ်မှတ်ချက်အောက်မှာထည့်သွင်းဖော်ပြထားတဲ့အတွက်ဒီဥပဒေမူကြမ်းသာအတည်ဖြစ်ခဲ့လို့ရှိရင်ဒီစိုက်ပျိုးရေးမွေးမြူရေးငားမွေးမြူရေးအစရှိမှဒီလုပ်ငန်းရှင်ကြီးတွေကဒီဥပဒေရအကျိုးခံစား권ဟိုရှိသွားနိုင်သလားဆရာဒီဥပဒေကျမ်းဆိုတာဆရာနားလဲတာပြောရရင်တော့ရေပုံရလို့ပဲနားလဲပါနောက်တစ်ခုကတော့ဒီနီဥပဒေတို့လှုပ်ထုံးလုံးနီးတို့လည်းလာအောင်ပါပေါ့လေအဲ့တော့ဆရာနားလဲတယ်လို့ပြောရရင်တော့ဒီလယ်သမားနဲ့လုပ်ငန်းရှင်တွေကိုတော့ဓာတ်တူထားပြီးတော့အဲတတ်မှတ်လို့မရဘူးသူတို့ကလယ်သမားအခွင့်အရေးပေးတယ်လို့မျိုးတော့ပေးလို့မရဘူးနောက်တစ်ခုကအဲဓာန်သူအားကြီးတဲ့သူနဲ့အားနည်းတဲ့သူနဲ့ပေါ့လေသမားရင်ဆိုင်ရတဲ့အတွေ့အကြုံအခက်ခဲနဲ့ဒီလုပ်ငန်းရှင်ကြီးတွေတွေ့ကြုံရတဲ့အခြေအနေမျိုးကလည်းမတူနိုင်ဘူးဒါကြောင့်မို့သူတို့ဓာန်သူထားပြီးသဘောထားလို့တော့မရဘူးလို့ထင်ပါတယ်အခုကျွန်တော်တို့ဒီခေပြောင်းစနစ်ပြောင်းကာလာမှာကျွန်တော်တို့တိုင်းပြည်မှာလေယာဉ်မြင့်အငင်းပွားမှုပြဿနာနေရာအနှံ့ပြားမှာတွေ့နေရပါလေဆရာအခုလိုဒီလွတ်တော်ကနေပြီးတော့ဒီလိုကိစ္စမျိုးတွေမှာဥပဒေထဲမှာထည့်သွင်းလို့ရပါသလားဆရာအနေနဲ့အကြံပြင်းဘယ်လိုသုံးသပ်မိပါလဲဆရာဒီလေယာဉ်မြေနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေနောက်တစ်ခုကတော့ဒီတော့လေသမားတွေရဲ့လေယာဉ်မြေလက်လွတ်တဲ့ကိစ္စတွေပေါ့ဒီဟာတွေကဥပဒေထဲမှာမပါဘူးပေါ့เนาะပါတာမတွေ့ရအောင်ပါတာမတွေ့ရတာကဟိုနှစ်ခုပေါ့တစ်ခုကဒီကိစ္စတွေကတော်တော်လေးကိုရှုပ်ထွေးတယ်တော်တော်လေးရှုပ်ထွေးတဲ့အခါကျတော့အဲ့ဒီဟာတွေကိုဆွေးနွေးမယ်ရှင်းလင်းမယ်ဆိုရင်လည်းတော်တော်နဲ့ပြီးနိုင်မယ်ကိစ္စမျိုးအဲ့ဒါကြောင့်မလို့မပါတာလားလို့လည်းအဲတစ်ချက်စဉ်းစားမိပါတယ်နောက်တစ်ခုကတော့တီးကြပေါ့လေဒီကိစ္စတွေကလေယာဉ်မြေပိုင်ဆိုင်မှုကိစ္စတွေကတီးကြဖြည့်ရှင်းရမယ်ကိစ္စဖြစ်တဲ့တွေ့တီးကြဥပဒေတစ်ခုနဲ့ဒါမှမဟုတ်တီးကြလုံထုံးလုံနည်းတစ်ခုနဲ့သွားမှလားဆိုတာလည်းစဉ်းစားမိပါတယ်ကောက်ပဲတီးနံတို့ပါတော့အစားရှိဖြင့်လေယာဉ်လုပ်ငန်းသတ်မှတ်ချက်တိုင်းထွက်ရှိတဲ့ဟာတွေကိုဒီတင့်တော်တဲ့ဈေးနှုန်းရအောင်ဆောင်ရွက်ကူညီပေးရမယ်ဆိုပြီးတော့ပါရှိပါတယ်အဲ့ဒီဟာကောကျွန်တော်တို့ဒီဈေးွက်စီးပွားရေးပုံစံနဲ့သွားကျင်တဲ့အတိုင်းမျိုးတခုမှအဲ့လိုတတ်မှတ်လို့ရပါသလားဆရာစေတနာတော့အတိမတ်ပြုရမှာပေါ့နော်ဒါလေသမားတွေထိုက်တဲ့ဈေးနှုန်းရစေခြင်းနဲ့အနည်းဆုံးတော့သူတို့ဈေးကိုကာမိစေတဲ့မဆုံရှုံစေခြင်းမှုဆိုတဲ့စေတနာတော့အတိမတ်ပြုရမှာထင်ပါတယ်ဒါပေမဲ့လက်တွေ့မှာတော့တော်တော်လေးခက်ပါတယ်နော်လက်တွေ့မှာကဆရာတို့မြန်မာနိုင်ငံရဲ့အတွေ့အကြုံအရာရောအိန္ဒိချင်းထိုင်းနိုင်ငံရဲ့အတွေ့အကြုံအရာရောပေါ့လေဥမာပြင်ဒါအနေဆုံးဆန်စည်းနှုံးတတ်မှတ်မယ်ဆိုတဲ့ကိစ္စပေါ့ဒါထိုင်းနိုင်ငံမှာအခုထိဒုက္ခရောက်နေတဲ့ကိစ္စပါအဲ့တော့ဒီသင်ငန်းစာကိုယူမယ်ဆိုလို့ရှိရင်လည်းမလုပ်သင့်ဘူးဒါမလုပ်နိုင်တဲ့အခြေအနေမရှိဘူးလို့ဟိုတွက်ပါတယ်ဒါအများတော့ကြိုက်ချင်းကြိုက်မယ်ပေါ့နော်လယ်သမားကြိုက်ချင်းကြိုက်မယ်ဒါပေမဲ့ဒါရဲ့အကျိုးကျေးဇူးလယ်သမားခံစားမယ်အလားအလာကတော်တော်နေပါတယ်เนาะဒါကိုကဈေးနှုန်းတစ်ခုတတ်မှတ်ပေးတယ်တတ်မှတ်ပေးတဲ့အချိန်မှာအဲ့ဒီလေသမားကြီးလည်းထဲမှာဒီဆန်စပါးရှိခြင်းမှာရှိမှာဂျားလူစားတဲ့အခြေအနေမျိုးလည်းဖြစ်နိုင်တယ်လို့တွက်ပါတယ်နောက်တစ်ခုကဒီလက်ထဲပိုက်မိတဲ့ဆန်တွေကိုတော်တော်လေးရှင်းယူရမယ်အခုထိုင်းနိုင်ငံမှာဖြစ်တယ်လို့ပေါ့အခုမြန်မာနိုင်ငံကဆန်တောင်မှเนาะမြန်မာနိုင်ငံကိုတော့မှခရီးရိုက်ပြီးမြန်မာနိုင်ငံဆန်ကိုထိုင်းကလေသမားတွေကဝယ်တယ်အစိုးရကသွားရောင်းတယ်အစိုးရရဲ့လက်ထဲမှာအစိုးရဘဏ်ကနေချီပြီးတော့ဝယ်ထားရတယ်သူလက်ထက်မှာလည်းဆန်တွေအများကြီးပုံနေကဘာပေါင်စည်းတွေလည်းမြင့်နေတဲ့ခါကျတော့ကဘာဟုတ်လည်းရောင်းလို့မရဘူးတခါဒီထိုင်းနိုင်ငံမှာလည်းဆန်စည်းတွေမြင့်တဲ့ခါကျတော့ဟိုဆန်ဝယ်စားရတဲ့သူတွေမြို့ဝါလူတွေအတွက်ကအဆင်မပြေဘူးအဲလက်ကားတွေတိုးတောင်းတော့လေဒါတိုးပေးဖို့ခက်တယ်ဆိုတဲ့ပြဿနာတွေပေါ်ပါတယ်
Now, Arane, the Duerema Palare Hagari, Gudayangwe, Bopwes, Bio Sinsare Haba. And Yamanangama Gudayangwe, Bopwes, or Shigi, who are them, Kudru Biorane, Jang Yamchen. Gudayangwe, Bopwe, to the Binodi, Sierra Hubeka Kittier, or Sierra Mudibao. Now, the socialist came Magara Duga, Pauzi, the show wherever. Now, Pauzi, the show where Biro. And then Miajaro Yauna Bol, Yauna Daz, you will have him yet there, no Biolu Yabar. And Eri Hale, the Gera Major, Simabirari, Miai Chicket, and Sierra Miamanangari, Diga Jare, Alla Lubioni Jare, Sibuicana, Tiga Ninara, the Seda Mabiwera, the Sibui, Cobadina Yangway, a Pue, where Puebio, where Ajamulusre, Totta de Shibare. And Haria Ubri swears in Karama, the Dim Matala Mia, the Mamoti, Kibyondora, with the Dim Matala Mia, the Chenamare. Jesus, my dear, my dear.